တို့ဒီနေ့ဒီထွက်တာလေမဆက်ချလုပ်ဖို့ပေါ့နော် inspire ရောက်နေပါတယ်ရှင်ဝယ်ကန်ထရီယူနီချန်လေးပါတောက်လေးပါလာရှင်းတောင်းပြောပြီဒါတော့ဘူးယူထားတာ9ရောက်ပြီပေါ့နော်ဒီပါဒီခွဲလိုက်လာလို့ရှင်နေပြီပါတယ်ကဲဒီနေ့ကြည့်လို့ရနိုင်တယ်အော်ဟုတ်တယ်နီးရမှာခါလေးကတော့ချင်းချင်းလုံးလေးလားတွဲရတယ်လေးဆက်ပြလုံးလေးလည်းထားပြီးထားတဲ့ကြည့်လေးနော်ဒီလေးလေးထားပြီးထားပါရဲ့ကဲချင်းချင်းလုံးမယ်ဒါလေးကတော့သူတို့ပေးရဲ့ engine လေးလဲထားပါပြီ။ရရင်ပါဒီလောက်တာပေးမယ်အမပြော။ဘောလို့ပေါ့နော်တငယ်ချင်းလေးနဲ့လာလို့ဒါတော့မှအရင်နေ့ကျင်းနေရဲ့ OPA ပါသူကတော့အရင်နေ့ခံချင်နေရဆိုကြော်လားယူကနေရှင်းနေတော့အကောက်ပေါ့။ဒါဖြစ်လို့အဲ့ဟုတ်တယ်အကောက်ဝင်ရအလားမှဒီပါ3လောက်တော့အားရတယ်နည်းနည်းလေးလောက်အရင်မှအားထည့်တယ်အဲ့ဒါလည်းဗျာမမိုးကကြောင်းပြင်းပြင်းနေတယ်အမရုံခဏနည်းနည်းလေးနေရတာကကြီးမို့စုဘူးပေါ်ဒီတနိုင်ခွဲနေမှာတနိုင်ရောက်2ရောက်ပါပြန်ပြီးတော့ကြီးရပါခရဘာလို့မျိုးလာရုပ်ထားခဲရှက်လို့လေသိတာမနေရသေးဘူးခရီးညမတောင်ကြောက်သွားပါလေနေခံနေညမတောင်ကြောက်ရနေခံညမတောင်ကြောက်ရတာဘယ်တော့မှမနေခံတနိုင်ပြေသွားဘယ်တော့မှမနေလိုက်ရဘယ်တော့နဲ့အမ6ပဲရပြီဒီကပြောရစက်ဒီကျမ်းပါလေအော်လက်တော်ဆင်းနေလက်တော်ဆင်းမလာဘူးလာတယ်ပြေသွားတာနော်ပြေသွားတာညာပြေသွားတယ်အရင်လေးပြေကုန်ကြောက်တယ်ပေါ့ပေါ့မြင့်မှန်တောင်ပြောင်းနေမှာခရီးတွေ့လားဟောဟိုမှာတွေ့ရဲ့ရိုက်ကြပါဟုတ်ပြီခရီးခါချိုးရိုက်တာအညောင်ပြေသွားလားခါလေးတော့ရင်းနေပြေသွားလားပေါ့ပါလားပြေပြီလားကျိုးတွေတင်းနေတယ်အမေကမနေခိုင်းနေတော့အိမ်ကစားနော်ခီမျိုးလို့တခင်မြက်လူလူရဲ့အကျော်သိနေတော့ဟိုမှာသူဖြတ်ရတာလေးတာလို့ပါလို့သူရဲ့အရင်ကယူလုံးလုံးရမဟုတ်ဘူး